Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16-meter 17.79 MHz at 8:30 a.m. and 25-meter 11.94 MHz at 8:30 p.m. Myanmar Standard Time. မင်္ဂလာပါရှင်။မြို့သားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာန Radio NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတူ16မီတာ 19.89 MHz ၊ညပိုင်း၈နာရီခွဲမှလိုင်းတူ25မီတာ 17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါပါရှင်။မင်္ဂလာအပေါင်းနဲ့ပြေဆုံးကြပါစေ။အခုချိန်ကစပြီး Radio NUG အစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပါရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပေးဆရာနာရှင်ပေတို့ကနေကင်းဝေးပြီးကိုစိတ်နှပါပေးကင်းလုံခြုံကြပါစေလို့ရေဒီယိုညူးချီဖွဲ့သားများကနေဆုတောင်းမြတ်တာပို့သလာရပါတယ်ရှင်။အခုချိန်ကစပြီးရေဒီယိုညူးချီရဲ့မေလ3ရက်နေ့မနက်ခင်းအစီအစဉ်လေးကိုစတင်ထုတ်လွှင့်ပေးတော့မှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ရေဒီယိုညူးချီစီးရေးသတင်းကောင်းထုတ်ချက်တွေကိုတော့ຫນွေဦးနိုင်ကဖတ်ကြားတင်ပြပေးပါတော့မယ်ရှင်။မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်မေလ3ရက်နေ့မနက်ခင်းမှာတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပြီးတော့မှာဖြစ်ပါရယ်ခင်ဗျာအခုပထမဆုံးတစ်ပုဒ်အနေနဲ့စစ်တပ်ထုတ်ကုန်မြန်မာပြည်အားဝယ်ယူတောက်သုံးခဲ့ကြတဲ့ TNL ရဲဘော်တွေကိုကြိမ်တန်းအလုတ်ကျန်းနဲ့လူမှုရေးပြစ်ဒဏ်များချမှတ်တဲ့သတင်းကိုတင်ပြပေးပါမယ်။အကြံဘက်စစ်ကောင်စီထုတ်မြန်မာပြည်အရဝယ်ယူတောက်သုံးခဲ့ကြတဲ့ TNL ရဲဘော်တွေကိုကြိမ်တန်းအလုတ်ကျန်းနဲ့လူမှုရေးပြစ်ဒဏ်တွေချမှတ်ကအပြစ်ပေးအရေးယူလိုက်တယ်လို့တအောင်းတက် TNL ကအတည်ပြုထုတ်ပြန်ထားပါတယ်။မွေးနေ့ပါတီပွဲတစ်ခုမှာ TNL ကတားမြစ်ကန့်သက်ထားတဲ့မြန်မာပြည်အရတောက်သုံးခဲ့ကြတဲ့တပ်ဖွဲ့ဝင်ရဲဘော်တွေကိုမေလ2ရက်နေ့မှာအပြစ်ပေးအရေးယူခဲ့တာလို့သိရပါတယ်။ဒါမြေထုတ်ကုန်မြန်မာပြည်အရတောက်သုံးနေတဲ့ TNL ရဲဘော်တွေကိုကြိမ်တန်းစေချက်စီနဲ့အလုတ်ကျန်းတလအပါဝင်လူမှုရေးပြစ်ဒဏ်အဖြစ်အများပိုင်းစေယုံနဲ့ဘုံကြီးကျောင်းတွေမှာတန်ရှင်းရေးလှုပ်အားပေးစီခဲ့တယ်လို့ TNL ဘက်ကအတည်ပြုထားပါတယ်။စစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်း2022ခုနှစ်ဇွန်လ15ရက်နေ့မှာ PSLF TNL ကစစ်တပ်ထုတ်ကုန်ပစ္စည်းများကိုရောင်းဝယ်စားသုံးခြင်းမပြုရန်အမိန့်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီရဲ့စီးပွားရေးမှန်တိုင်ပြုလဲစေဖို့နဲ့စစ်ကောင်စီအတွက်ဝင်ငွေလမ်းကြောင်းပိတ်ပင်နိုင်ဖို့ရည်ရွယ်ပြီးတော့အမိန့်ထုတ်ပြန်ချက်အတိုင်းတားမြစ်ကုန်ထုတ်ပစ္စည်းတွေရောင်းဝယ်နေသူတွေကိုအကြိမ်ကြိမ်သတိပေးပြီးတော့စစ်တပ်ထုတ်ကုန်တွေကိုဆန့်ရှင်အပါဝင်အများရှိမှဖျက်ဆီးခဲ့တယ်လို့ TNL ကဆိုထားပါတယ်။ဒါဟာစစ်ကောင်စီရဲ့ဝင်ငွေလမ်းကြောင်းကိုအားပေးအားမြောက်ဖျက်ဆီးတဲ့ထုတ်ကုန်ပစ္စည်းတွေကို PSLF TNL ကထုတ်ပြန်ချက်အတိုင်းအရေးယူဆောင်ရွက်ခဲ့တာလည်းဖြစ်ပါတယ်။ TNL ကသိမ်းပိုက်ထားတဲ့အုပ်ချုပ်နယ်မြေ9မြို့မှာစစ်ကောင်စီထုတ်ကုန်ပစ္စည်းတွေရောင်းဝယ်စားသုံးနေသူတွေကိုတွေးရှိပါကထုတ်ပြန်ချက်ပါအမိန့်အတိုင်းအရေးယူသွားမယ်လို့ TNL ကထုတ်ပြန်ထားပါတယ်ခင်ဗျာ။ဆက်လက်ပြီးမုံရွာချောင်းဦးလမ်းပိုင်းမှာစက်ကြီးကောက်နေတဲ့စစ်ကောင်စီတပ်ဖွဲ့နဲ့ဂျီနီတဲစစ်ရင်တန်းကိုမိုင်းဆွေတိုက်ခိုက်မှုစစ်သား3ဦးသေဆုံးတဲ့တဲ့တင်ကိုတင်ပြပေးပါမယ်။စကိုင်းတိုင်းချောင်းဦးမြို့နယ်တဲကမုံရွာချောင်းဦးလမ်းပိုင်းမှာစက်ကြီးကောက်နေတဲ့အကြံဘက်စစ်ကောင်စီတပ်ဖွဲ့နဲ့ဂျင်းနီတဲစစ်ရင်တန်းကိုမိုင်းဆွေတိုက်ခိုက်ခဲ့ရမှာအကြံဘက်စစ်သား3ဦးသေဆုံးသွားခဲ့တယ်လို့ People's Defense Force South မုံရွာကထုတ်ပြန်ထားပါတယ်။မေလ1ရက်နေ့မနက်7:00နာရီကအချိန်ကချောင်းဦးမြို့နယ်ဂွေးပင်တော်ဖုန်ကြီးချောင်းကနေထွက်လာပြီးတော့ရေပိုးစာကံအနီးမှာလမ်းသွားလမ်းလာခရီးသည်တင်ကားတွေကိုဓာစီစစ်ဆီးနေတဲ့အကြံဘက်စစ်သားတွေကိုလက်နက်ငယ်တွေနဲ့အနီးကပ်ပစ်ခတ်တိုက်ခိုက်ခဲ့တာလို့သိရပါတယ်။တော်လိုင်းအဖွဲ့တွေဝင်ရောက်ပစ်ခတ်ချိန်မှာအကြံဘက်စစ်သားတအူပွဲချင်းပြီးတေဆုံးသွားခဲ့ပြီးတော့မေလ2ရက်နေ့မနက်ပိုင်းမှာဒဏ်ရာရစစ်သားတွေထဲက2ဦးထပ်မံတေဆုံးသွားခဲ့တယ်လို့ People's Defense Force South မုံရွာကအတည်ပြုထားပါတယ်။အဆိုပါတိုက်ခိုက်မှုကိုမုံရွာခရိုင်အမှတ်17တပ်ရင်းPeoples Defense Force South မုံရွာတပ်ခွဲနှင့် Black Hunter Peoples Tech Force တောသားကြီးပြည်သူ့ကာကွယ်ရေးတပ်ခွဲနှင့်ຫນွေဦးလူငယ် Peoples Defense Force တို့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။ဒါအပြင်မေလ1ရက်နေ့မနက်၈နာရီခွဲကအချိန်တုန်းကလည်းမုံရွာဘက်ကနေဂျင်းနီတွေတင်ပြီးတော့ချောင်းဦးမြို့ဘက်ထွက်လာတဲ့အကြမ်းဖက်စစ်တပ်ရင်တန်းကိုတော်လိုင်းအဖွဲ့တွေကချောင်းဦးမြို့နယ်နေရီကန်နဲ့ငားရှင်ရွာကြားမှာပရိဒါမိုင်း၅လုံးတစ်တွဲ၃လုံးတစ်တွဲတစ်တွဲနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ပါသည်
ည်တယ်အဲ့ဒီနောက်မနက်9နာရီခန့်အချိန်မှာလဲဝမ်ပေါင်ကုမ္ပဏီကနေဒုတိယအထုပ်ထွက်လာတဲ့ဂျီနီတင်က၈စီးနဲ့ဂျမ်မာစစ်ကားတစ်စီးအနဲ့ဂျမ်မာတက်စစ်ကားကိုလည်းမုံရွာချောင်းဦးလမ်းပိုင်းမှာထန်းလုံးမိုင်းအကြီးနှလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုကိုမုံရွာခဲရဲ့အမှတ်၁၁တပ်ရင်း People's Defense Force South မုံရွာတပ်ခွဲ၁မုံရွာခရိုင်တပ်ရင်း၁၁တပ်ခွဲ၃တပ်စု၂ Youth Frigar Revolution Force နဲ့ဒေါ်သားကြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဆိုပါတိုက်ခိုက်မှုတွေမှာအကြမ်းဖက်စစ်သားတွေကလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်ခဲ့ပေမယ့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအထိခိုက်မရှိခဲ့ဘူးလို့သိရပါတယ်ခင်ဗျာ။ဆလဘီပေါ့မြို့နယ်ပေါ့မြောက်ပိုင်းရှိအခြေဆိုင်တက်ဆွေးနေတဲ့စစ်ကောင်စီရဲ့ရွှေဘုံသာပြူရွာကင်းစခန်းကုန်းအားတိုက်ခိုက်တဲ့တရင်ကိုတင်ပြပေးပါမယ်။မေလ၁ရက်နေ့မနက်၈နာရီ၅မိနစ်မှာပခုတ်ကူခရိုင်ပေါ့မြို့နယ်ပေါ့မြောက်ပိုင်းရှိအခြေဆိုင်တက်ဆွေးနေတဲ့စစ်ကောင်စီရဲ့ရွှေဘုံသာပြူရွာကင်းစခန်းကုန်းအားတိုက်ခိုက်ခဲ့ကြောင်းအမှတ်၈၁၅တပ်ဖွဲ့အနောက်မြောက်စစ်ဒေသပြည်သူ့လွတ်မြောက်ရေးတပ်မတော် PLA မှသတင်းထုတ်ပြန်ထားပါရယ်မီလာတရနေ့မနက်၈နာရီ၅မိနစ်မှာရန်သူကင်းစကန်ကုံအားဘုံဒီချဒရုန်းလက်နက်ကြီးတို့ဖြင့်စတင်ပစ်ခတ်ပြီးတော့မနက်၉နာရီမိနစ်30ခန့်မှာရွှေဘုံသာရန်သူကင်းစကန်ကုံအတွင်သို့မြေပြင်တိုက်ခိုက်ရေးအင်အားစုများတက်ရောက်တိုက်ခိုက်နိုင်ခဲ့ခြင်းကြောင့်ရန်သူစစ်ကောင်စီတပ်သားတို့မှဖျို့ဖလျက်ထွက်ပြေးသွားခဲ့တယ်လို့ဖော်ပြထားပါရယ်စစ်ကောင်စီမှလေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ကူခြင်းနဲ့ခြေချင်းစစ်ကြောင်းထိုးလာမှုတို့ကြောင့်ဒေါ်လန်အင်အားစုတပ်ဖွဲ့များပြန်လည်ဆုတ်ခွာခဲ့ရပြီးတော့ရန်သူအကြအဆုံးထိခိုက်မှုတို့ကိုအတိအကျအတိမပြုနိုင်ခဲ့ပါဘူးလို့ထုတ်ပြန်ထားပါတယ်။အဆိုပါတိုက်ခိုက်မှုကိုအမှတ်၈၁၅တပ်ဖွဲ့ PLA အနောက်မြောက်စစ်ဒေသပခုတ်ကူတပ်ရင်း၁၆တပ်ခွဲ၁တပ်ခွဲ၂တပ်ခွဲ၄ဖီနစ်ပျောက်ကြားတပ်ဖွဲ့ PDO PDA PRE မဟာမိတ်တပ်ပေါင်းစု MUGDF ဇာမနီပျောက်ကြားတပ်ဖွဲ့ James Bond တပ်ဖွဲ့RDF YRG တို့ပူးပေါင်းကတိုက်ခိုက်ချေမှုန်းခဲ့ကြောင်းသိရပါပါတယ်ခင်ဗျာ။ဆလဘီစင်ကူးမှာပြူစောတိအဖွဲ့တိုက်ခိုက်ခံရပြီးတော့ထိခိုက်သေးဆုံးမှုရှိခဲ့တဲ့တဲ့ရင်ကိုတင်ပြပေးပါမယ်။မန္တလေးတိုင်းစင်ကူးမြို့နယ်မှာစစ်ကောင်စီလက်အောက်ခံပြူစောတိအဖွဲ့တိုက်ခိုက်ခံရပြီးတော့ထိခိုက်သေးဆုံးမှုများရှိခဲ့တယ်လို့ကင်းထောက်မြေပြင်တဲ့ရင်အဖွဲ့စင်ကူးထံမှသိရပါပါတယ်။မေလ၂ရက်နေ့နေ့လယ်၂နာရီခွဲခန့်အချိန်ကစင်ကူးမြို့နယ်ကျိုးပင်ရွာနဲ့မင်းကြီးကုန်းကျေးရွာကြားနေရာတွေမှာအဆိုပါပြူစောတိအဖွဲ့ကိုဒေသကာကွယ်ရေးအဖွဲ့များကတိုက်ခိုက်ခဲ့တာလို့ဆိုပါတယ်။စင်ကူးမြို့လေကရွှေကူကြီးဖျားမှာအထိုင်ချတက်ဆွေးထားတဲ့ပြူစောတိအဖွဲ့ရွာတကြီးရွာဘက်ကအသွားမှာအခုလိုဂျားပြက်တိုက်ခိုက်ခံရတာဖြစ်ပြီးတော့ပြူအဖွဲ့ဝင်၅ဦးခန့်တီဆုံးခဲ့တယ်လို့သိရကြောင်း၎င်းကင်းထောက်မြေပြင်တရင်အဖွဲ့စင်ကူအဖွဲ့ဝင်တဦးကပြောပြခဲ့တာပါ။ပြူစောတိအဖွဲ့တိုက်ခိုက်ခံရပြီးတဲ့နောက်၎င်းနေရာကိုစင်ကူမျိုးဘော်ကနာယီကားများနဲ့ကြေးရွာများမှပြူစောတိအဖွဲ့များတွားရောက်ခဲ့ကြတယ်လို့ဒေသခံများထံမှသိရပါတယ်။မေလ၁ရက်နေ့မနက်၉နာရီကလည်းစင်ကူမျိုးနဲ့စင်ကူကြောင်မြောင်လမ်းမပေါ်မှာဂိတ်ချငွေတောင်းခံနေတဲ့စစ်ကောင်စီနဲ့ရဲတပ်ဖွဲ့မိုင်းခွဲတိုက်ခိုက်ခံရပြီးတော့ရဲရရှိတအုပ်အပါဝင်၄ဦးထိခိုက်ဒဏ်ရာရခဲ့ပါသေးတယ်။ပြီးခဲ့တဲ့ဧပြီလ၂၈ရက်နေ့မှာလည်းစင်ကူမျိုးနဲ့ဝါဘူးချက်ကြီးရွာကစစ်ကောင်စီအထိုင်စခန်းကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကတိမ့်ပိုက်နိုင်ခဲ့ပြီးတော့ဒုဗိုလ်မှူးကြီးတအုပ်အပါဝင်၁၁ဦးသေဆုံးခဲ့ပြီးတော့၁၅ဦးလက်နက်ချအညံခံခဲ့ကလက်နက်ခဲယမ်းအများအပြားသိမ့်ပတ်ရရှိခဲ့တယ်လို့သတင်းထုတ်ပြန်ထားပါရယ်ခင်ဗျာ။ဆလဘီစီဆိုင်မြို့နယ်တဲကရွှေတကူဖျားဖုံးကြီးကျောင်းနဲ့တံတားကိုစစ်တပ်နဲ့ PNO ကပြစ်ခတ်ဖျက်ဆီးတဲ့သတင်းကိုတင်ပြပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်တပတ်ကြီးရွာအုပ်စုတဲမှာရှိတဲ့ရွှေတကူဖျားဖုံးကြီးကျောင်းနဲ့ပြည်သူတွေအသုံးပြုနေတဲ့တံတားကိုအကြမ်းဖက်စစ်တပ်နဲ့၎င်းတို့လက်အောက်ခံ PNO ပြည်သူစစ်ကဖောက်ခွဲဖျက်ဆီးလိုက်တယ်လို့ပအိုးတက် PNL ကထုတ်ပြန်ထားပါရယ်။အကြံဘက်စစ်ကောင်စီနဲ့ PNU ပြည်သူစစ်ကနောင်စကားကြေးရွာနဲ့ရွှေတကူဖျားအနီးမှာရှိတဲ့တပတ်ချောင်းတံတားကိုမိုင်းခွဲဖျက်ဆီးခဲ့တာကြောင့်တံတားဟာမီးလောင်ပျက်စီးသွားတယ်လို့သိရပါတယ်။အကြံဘက်စစ်ကောင်စီနဲ့ PNU ပြည်သူစစ်တို့ဟာတပတ်ချောင်းတံတားကိုမိုင်းခွဲဖျက်ဆီးခဲ့တဲ့အပြင်ဒရုန်းအသုံးပြုပြီးတော့မီးလောင်ပုံးတွေကျဲချတိုက်ခိုက်ခဲ့တာလို့လည်းအသိပေးထားပါရယ်။ဒါအပြင်ရွှေတကူဖျားဝင်းကိုလည်းဒရုန်းနဲ့ပုံသီးချတိုက်ခိုက်ခဲ့တာကြောင့်ဖျားစီတီတွေလည်းပျက်စီးခဲ့ရတယ်လို့ဆိုပါတယ်။အခုလိုဒေသခံပြည်သူတွေအသုံးပြုသွားလာနေတဲ့တံတားနဲ့ပြည်သူလူထုအထောက်အမြတ်ထားရဘာသာရေးအဆောက်အုံတွေကိုလာရောက်ဖျက်ဆီးတဲ့စစ်ကောင်စီနဲ့၎င်းတို့လက်အောက်ခံ PNO ပြည်သူစစ်အဖွဲ့ကိုပအိုးအမျိုးသားလွတ်မြောက်ရေးတပ်မတော် PNL နဲ့ကတွားရောက်ရှင်းလင်းရာ၈ဦးထပ်မံနေတေဆုံးပြီးတော့အလောင်း၂လောင်းနဲ့ခဲယမ်းကြီး
ီဇန်အချို့တင်းစီရရှိခဲ့တယ်လို့လည်းအသိပေးထားပါတယ်။အဂျမ်ဘက်စီအုပ်စုကလက်နက်ကြီးတွေနဲ့ပစ်ခတ်ဖျက်ဆီးမှုဒရုန်းနဲ့ဘုံကျဲတိုက်ခိုက်မှုတွေကြောင့်စီဇန်မျိုးနဲ့တပတ်ကြီးရွာအုပ်စုကဒေသခံပြည်သူတွေထွက်ပြေးတင်းရှောင်နေရတယ်လို့လည်းသိရပါတယ်။စစ်ကောင်စီတပ်နဲ့စစ်တပ်လားအောက်ခံ PNO ပြည်သူ့စစ်အဖွဲ့ဟာဧပြီလ28ရက်နေ့ကလည်းတပတ်ကြီးရွာအုပ်စုတွေကဝုံကောင်ကြီးရွာအနီးရှိတပတ်ချောင်းကူတံတားကိုလည်းမိုင်းခွဲဖျက်ဆီးခဲ့ပါသေးတယ်။မိုင်းခွဲဖျက်ဆီးခံလိုက်ရတဲ့တံတားတွေဟာစီဆိုင်မျိုးကိုတွားရလမ်းတွေမှာရှိတဲ့အတွက်တော်လန်ရေးတက်တွေလာရောက်တိုက်ခိုက်မှာကိုစိုးရိမ်တဲ့အတွက်ကြောင့်အကြံဘက်စစ်အုပ်စုဘက်ကဖောက်ခွဲဖျက်ဆီးလိုက်တာဖြစ်နိုင်တယ်လို့စီရေးသတင်းရင်းမြစ်တွေကသုံးသပ်နေကြပါရခင်ဗျာ။အခုတင်ပြခဲ့တဲ့စီရေးသတင်းကောက်နှုတ်ချက်တွေကိုတော့ Radio NUG သတင်းတောက်ကိုခန့်မင်းຫນွေဦးမင်းစစ်သွေးနဲ့ကာရှယ်တို့ကပေးပို့ထားတာဖြစ်ပါရခင်ဗျာ။ဗီဒီယိုအသစ်ကြီးရဲ့မနက်ခင်းအစီအစဉ်လေးကိုဆက်လက်အသံလွှင့်ပေးနေပါတယ်။အခုဆက်လက်ပြီးနားဆင်ကြရမှာကတော့ပြည်တွင်းသတင်းများကိုနှွေဦးမိုင်ကဖတ်ကြားတင်ပြပေးပါရမရှင်။မင်္ဂလာမနက်ခင်းပါရှင်။အခုချိန်ကစပြီးဗီဒီယိုအသစ်ကြီးရဲ့မနက်ခင်းပြည်တွင်းသတင်းများကိုတင်ပြပေးပါရမယ်။ကျွန်မနှွေဦးမိုင်ပါ။ကြာကာလဒေသန္တရပြည်သူ့ချုပ်ရေးဖို့ဆောင်မှုဘုတ်ကော်မတီအစည်းအဝေးကျင်းပပြုလုပ်တဲ့တဲ့ရင်ကိုဦးစွာတင်ပြပေးချင်ပါတယ်။အမျိုးသားရင်ငွေရေးအစိုးရကြာကာလဒေသန္တရပြည်သူ့ချုပ်ရေးဖို့ဆောင်မှုဘုတ်ကော်မတီအစည်းအဝေးအမှတ်စဉ်14မြင်းဆောင်2024ကိုမေလ2ရက်နနက်10:00အချိန်တွင်ကျင်းပပြုလုပ်ခဲ့ရာအစည်းအဝေးတွင်ကြာကာလဒေသန္တရပြည်သူ့ချုပ်ရေးဖို့ဆောင်မှုဘုတ်ကော်မတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တမ်းမှအဖွဲ့မှစကားပြောကြားခဲ့ပါတယ်။ပဲပေါင်းစုံကဏ္ဍပေါင်းစုံကဟန်ချက်ငြိအောင်လှုပ်ဆောင်ရင်းပြည်သူလူထုကိုအကာအကွယ်ပေးနိုင်ဖို့ကြိုးစားရင်းနဲ့တစ်ဖက်ကလည်းအခွင့်ကောက်ခံမှုမှရရှိထားတဲ့ဗန္ဒငွေတွေကိုစနစ်တကျအကျိုးရှိထိရောက်စေဖို့ကြီးကြပ်လှုပ်ဆောင်ပေးကြဖို့လိုအပ်မှာဖြစ်ပါကြောင်းဗန္ဒငွေသုံးဆွဲမှုများနဲ့ပတ်သက်ပြီးစနစ်တကျအမှတ်တမ်းမှတ်ရနဲ့တကွပြုစုထိန်းသိမ်းထားကြဖို့လဲအထူးတတိပေးညွှန်ကြားလိုပါကြောင်းပြည်သူကဏ္ဍတွေဖြစ်တာကြောင့်ကိုချိုးသုံးဆွဲမှုလွဲမှားသုံးဆွဲမှုတွေကိုပြင်းပြင်းထန်ထန်တင်းကျပ်ဖို့လိုအပ်မှာဖြစ်ပါကြောင်းနောင်ကူပြောင်းမဲ့အသွင်ကူပြောင်းရေးကာလအစိုးရလက်ထက်ကိုစည်ရင်းစရာတွေနဲ့တကွလွှဲပြောင်းပေးကြရမှာဖြစ်ပြီးအဲ့လိုလွှဲပြောင်းကြတဲ့အခါအစိုးရဖွဲ့ဝင်တာဝန်ရှိသူတွေအားလုံးဟာမိမိတို့တာဝန်ယူဆောင်ရွက်ခဲ့သမျှဗဏ္ဍာရေးဆိုင်ရာကိစ္စအရေးရကိုအပြည့်အဝတာဝန်ယူတာဝန်ခံကြရမှာဖြစ်ပါကြောင်းအစိုးရအရင်ကအစဉ်အဆက်အနေနဲ့အထူးတတိထားပြီးစီမံဆောင်ရွက်ကြဖို့လိုအကြောင်းကြာကာလအုပ်ချုပ်ရေးဆိုင်ရာကိစ္စတွေစီမံဆောင်ရွက်ကြတဲ့အခါတွန်လှန်ကာလဖြစ်တဲ့ဆိုတဲ့အခြေခံအကြောင်းရင်းကိုမမေ့မလျော့ကြပင်လှုပ်တင့်လှုပ်ထိုက်တာတွေကိုစဉ်းစားကြဖို့လိုအပ်မှာဖြစ်ပါကြောင်းလိုင်းငွေချက်တွေပေးတဲ့အခါမှာလည်းဘဝအစိုးရအနေနဲ့ပြပြတတလိုင်းငွေချက်တွေပေးဖို့လိုမှာဖြစ်ပြီးလိုင်းနာဖို့ပြက်ကွက်တဲ့မြို့နယ်တွေကိုလည်းလှုပ်ထုံလှုပ်နီးနဲ့အညီကင်တွေကြဖို့လည်းလိုအပ်လာပြီးဖြစ်ပါကြောင်းပြောကြားခဲ့ပါတယ်။ဆက်လက်ပြီးတက်ရောက်လာကြသောကြာကာလဒေသန္တရပြည်သူ့ချုပ်ရေးဖို့ဆောင်မှုဘဟုကော်မတီအဖွဲ့ဝင်များမှ73မြင်းဆောင်2024တွင်ချမှတ်ထားသောရှေ့လုံငန်းစင်များနှင့်ပတ်သက်၍ပြည်စည်းမှုအခြေအနေများနှင့်ဆက်လက်ဆောင်ရွက်ရန်ကြံရှိနေသည့်လုံငန်းစင်များကိုချပြရှင်းလင်းပြီးတက်ရောက်လာသောဝန်ကြီးဌာန၌တာဝန်ရှိသူများမှလုပ်ငန်းဆောင်ရွက်ချက်များကိုအကျေတဝင့်ဆွေးနွေးခဲ့ကြပါသည်။အဆိုပါအစည်းအဝေးသို့ပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တမ်းမှဦးဆောင်ကပြည်ထောင်စုဝန်ကြီးများဒုတိယပြည်ထောင်စုဝန်ကြီးများအမြင့်တဲ့အတွင်းဝင်များတွဲဖက်အမြင့်တဲ့အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့ကြပြီးနေ့လယ်တနာရီခွဲအချိန်တွင်အောင်မြင်စွာရည်နာခဲ့ပါသည်ရှင်။ဆလပီအမျိုးသားများပြပထွက်အလုလုခွင်ကိုမေလ10ရက်နေ့မှစတင်ပြီးတားမြစ်ပိတ်ပင်လိုက်သည်ဟုစစ်ကောင်စီကကြေညာချက်ထုတ်တဲ့သတင်းကိုတင်ပြပါမယ်။စစ်ကောင်စီကအမျိုးသားများပြပထွက်အလုလုခွင်ကိုမေလ10ရက်နေ့မှစတင်ပြီးတားမြစ်ပိတ်ပင်လိုက်တယ်လို့စစ်ကောင်စီဘက်က BBC ကိုပြောကြားချက်အရသိရှိရပါတယ်။မေလ10ရက်နေ့ကထုတ်ပြန်လိုက်တဲ့ထိုးကန့်သက်ချက်သည် PJ အမျိုးသား passport ကိုင်ဆောင်သူများအပေါ်တက်ရောက်မည်ဟုအလုတ်ကန်ရှားဖွေရေးအေဂျင်စီများကဆိုရဲလို့မြန်မာနောင်တင်မှရေးသားထားပါတယ်စစ်တပ်ကအလုံးအရင်ဖြစ်လူသက်ခွန်ရန်ပြင်ဆင်နေသည့်အတ္တမစစ်မှုထမ်းဥပဒေထွက်ပြီးနောက်ယခုလိုမြန်မာအမျိုးသားများကိုပြပထွက်ခွာခွင့်ကိုပိတ်ဆို့လိုက်တာဖြစ်ပါတယ်စစ်ကောင်စီထံစစ်မှုမထမ်းလို့တဲ့မြန်မာအမျိုးသားအမျိုးသမီးများအားလုံးကပြည်တွင်းပြပသို့ထွက်ခွာတိမ်းရှောင်နေပါတယ် UNG နဲ့မဟာမိတ်တွန်းလှန်ရေးအဖွဲ့များထံသို့လာရောက်ခေါ်လုံချင်းတွန်းလှန်ရေးလက်နက်ကင်တပ်များကိုဝင်ရောက်ပူပေါင်းလာခြင်းတွင်တောင်းနဲ့ချီပြီးရှိနေပြီးတော့စစ်ကောင်စီဘက်ကလည်းအတ္တမစစ်မှုထမ်းရန်လူအများအပြားကိုဖမ်းဆီးခေါ်ဆောင်နေပါတယ်မြို့ရွာတီတီမှာအတ္တမစစ်မှုထမ်းရန်စင့်ခေါ်ဖို့လုပ်နေတဲ့စစ်ကောင်စီအုပ်ချုပ်ရေးဖွဲ့ဝင်များကိုတွန်းလှန်ရေးအဖွဲ့တွေမြေအောက်အဖွဲ့တွေကစစ်ရေးပြစ်မှတ်ဖြင့်ကြင်ညာထားတာကိုလည်းတွေ့ရပါတယ်ရှင်စ
စစ်ကောင်စီရဲ့ချိတ်ပိတ်တင်းစီခံရမှုတထောင်ကျော်ရှိလာတဲ့တွင်ကိုနောက်ဆုံးတင်ပြပေးချင်ပါတယ်။အာဏာသိမ်းကာလ၃နှစ်ကျော်တွင်ဒီမိုကရေစီရဲ့လှုပ်ရှားသူနဲ့ပြည်သူ934ဦးပိုင်ဆိုင်တဲ့နိုင်ငံတော်ကနေအိမ်ကြောင်ဘာသာရေးဆိုင်ရာအဆောက်အအုံနဲ့စီးပွားရေးလုပ်ငန်းစုစုပေါင်း1159ခုကိုစစ်ကောင်စီကချိတ်ပိတ်တင်းစီထားလို့နိုင်ငံရေးအကြီးအကဲများကုညီဆောင်ရှောက်ရေးအသင်း AAPP ကမေလ၁ရက်နေ့မှာထုတ်ပြန်ပါတယ်။စစ်ကောင်စီကချိတ်ပိတ်တင်းစီထားတဲ့အဆောက်အအုံ1000ကျော်ထဲမှာနေအိမ်နဲ့တိုက်ခန်း889လုံးစီးပွားရေးလုပ်ငန်း28ခုစျေးရုံစည်းကမ်း12ခုတေးခိုခန်းနဲ့ဟိုတယ်10ခုနဲ့စာတင်ကျောင်း9ကျောင်းလည်းပါဝင်နေလို့ AAPP ရဲ့စာရင်းတွေမှာဖော်ပြပါရယ်။ချိတ်ပိတ်တင်းစီခံရမှုအများဆုံးကတော့စကိုင်းတိုင်းထဲကဖြစ်ပြီးအဆောက်အုံအရေးအတွက်224ခုထိပါဝင်ပါရယ်။ရန်ကုန်တိုင်းကတော့169လုံးနဲ့ဒုတိယအများဆုံးဖြစ်ပြီးမန္တလေးတိုင်းက159လုံးနဲ့တတိယအများဆုံးချိတ်ပိတ်တင်းစီခံခဲ့ရတာပါ။နေအိမ်ချိတ်ပိတ်တင်းစီခံရတာတွေနဲ့ပတ်သက်လို့နောက်တစ်ချိန်မှာတရားမျှတမှုရရှိရေးအတွက်ပြန်လည်လှုပ်ဆောင်ရမှာဖြစ်ပြီးမျိုးတော်လှန်ရေးပြီးဆုံးသွားတဲ့အခါမူရင်းပိုင်ဆိုင်သူတွေလည်းဝဲပြန်လည်ရရှိရဲ့အတွက်ကြိုးပမ်းရမယ်လို့ AAPP ရဲ့အမှုဆောင်အဖွဲ့ဝင်ဦးအောင်မျိုးကျော်က RFA ကိုပြောကြားထားပါတယ်စစ်ကောင်စီဟာရဲသားတွေအပေါ်ပြစ်မှတ်ထားတဲ့အကြမ်းဖက်တိုက်ခိုက်မှုတွေကိုကျူးလွန်နေတဲ့အပြင်အကြောက်တရားဖြစ်ပေါ်စေဖို့အတွက်နီလန်ပေါင်းစုံတုံပြီးလှုပ်ဆောင်နေရလို့လည်း AAPP ရဲ့ထုတ်ပြန်ချက်မှာဖော်ပြပါတယ်ဒါကြောင့်ဒီကျူးလွန်နေမှုတွေကိုထိထိရောက်ရောက်အေးအေးယူပေးနိုင်ဖို့ကုလသမဂ္ဂပါဝင်နိုင်ငံတကာကို AAPP ကတိုက်တွန်းထားပါတယ်ရှင်အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Video NUG သတင်းထောက်ကိုခန့်မင်းຫນွေဦးမင်းစစ်သွင်းနဲ့အရှဲလူကပေးပို့ထားတာဖြစ်ပါတယ်ရှင်ဗီဒီယိုအသစ်ကိုနားတော်တာဆင်နေတဲ့ပရိသတ်များရှင်အခုတခါတော်လရင်ကြပြအနေနဲ့စုဘိုးမိရေးသားပြီးလွတ်လပ်ຫນွေဦးရုတ်ဖက်ထားတဲ့တို့သားလို့အမည်ရတဲ့တော်လရင်ကြပြကိုနားဆင်ကြရတော့မှာဖြစ်ပါတယ်ရှင်တို့သားသားရေးကြောပိုးထားရတဲ့အိတ်ကလေးမှာစာအုပ်လေးတွေမပါတော့မှပိုလေးလံလာတတ်တယ်ဆိုတာသာသိရပြီမဟုတ်လားအခြားလူသားတွေလာပေါ်တက်နေကြချိန်မှာမှကိုတွင်းကိုရက်ပြီးဆင်းနေရတဲ့အနေထားမှုစိတ်ခွန်အားကိုဗဟုပြုခုံထွက်ရတဲ့အခါအုံနှောက်နဲ့ခြိတော့အတိုင်အဖောက်ညီဖို့သာကြိုးစားပါအဆိုးကောင်းမှန်သမျှကံနဲ့တိုင်းလို့မရတဲ့အရာမှာယူသားလို့လေစင်းခံရတယ်ဆိုရင်အဖြစ်ဟာမိုးထားတဲ့ဒါပဲခွင့်တူညီမျှဝါဒဖြူစင်တဲ့မြေဆိုတာလက်စင်ကန်းညီးခဲ့ဘူးတဲ့တောင့်တတေးခက်ကပေးတဲ့ဝန်တွေပို့တဲ့အခါကိုကိုကိုအပြစ်တင်တတ်သူကနှစ်ထပ်ရှုံတယ်ဒါရီဖဲမွေရာရွှေကော်စောလဲမိဘွားကြရင်လောင်တာပါပဲကိုချင်းစာတရားဆိုတာဆောင်ထားရမယ်ဆေးထက်နည်းနည်းပဲတာတယ်လေကိုတိုင်ကိုကြထုစစ်တက်မှကြကြနနလှမယ်ဘဝမှာလှီးဖြတ်ပုံသွင်းခဲ့ရသမျှအမိုက်တစမဖြစ်ဖို့သာလိုရင်းမဟုတ်လားရှေ့မှာကြိုစည်းနေတဲ့မီးကိုလောင်စာအတွင်ပြောင်းနိုင်စွန့်ရင်အပူဆိုတာစွန့်ရင်ပေါ့ပစ္စုပန်နဲ့ခင်ခင်မင်မင်ပေါင်းတက်သူအတွက်တကောင်ဆိုတာလေနေမထွက်သေးတဲ့မနဲ့မို့ဥစ္စာတွေအတွက်ခက်တိုင်းရှေ့နဲ့နောက်ဆိုတဲ့စကလုံးအနာမှာဘဝကိုဘယ်တော့မှမထားမိစေနဲ့လူဖြစ်ကိုတနွယ်ငင်မိလို့ဒုက္ခကဒစင်ပါလာတတ်တဲ့အခါအစင်လာနဲ့ဂါထာတွေစီကတနာကယူနာကိုလည်းမရှာနဲ့လူကဖြစ်တဲ့ဓမ္မသစ်တွေကြားမှာတရားစစ်ဆိုတာမတရားခြင်းကိုသိမှုပဲလို့ဆွဲဆွဲမြဲသ၍ဘယ်ဖျားမဆိုမင်းနဲ့တသားတည်းရှိလိမ့်မယ်ตาลีจินดโลหมุยั้นตัดเดลีนีจ้านฤจ้ามาซ้านช่อยินลั้นผ่าวยะเดอคาเท้งยุ่นายจิงกะปัญญายงจีแจหาตันคันจูละคันตัดชิงกะลีกะดิผิดตะเหมะมะก้องหน่ายเดโลกะกูฉิมะเปียงหน่ายเดสိတ်เนยินไซมาลูอสิอผิดเนหนีหน่ายมุจั่นไข่มุกูมัดจอกตินยินอนาคตกูชุ่ยลุจินอยู่ยะเดอคาอโปโลฤต้นไตลุไข่ญิยั่วซ้องหมุฤมะชิเดทิကိုကိုကိုကြီးညိုကြည့်မှချိတ်သိရတဲ့တံပိုးကသာယူကျိုးထိုက်တဲ့စစ်မှန်ချင်းမှုဉာဏ်ပညာနဲ့ချစ်ချင်းတရားတွေအထာအသူမမှားသရွေ့ဘယ်အချိုးအကွေကိုမှမတွန့်နဲ့ตาရေရန်သူ၅ပါးပေးဆိုတာဗမာစေးတောက်လို့မပြောက်သမျှ
ရင်နဲ့လွယ်ထားရတဲ့သွေးအတွက်မအေးနိုင်သေးတဲ့မြေမှာကို့တံပိုးကိုကို့ပြန်ရွေးဖို့ကာလဝိပတ်တိနဲ့ဝေးရာရွှေ့ရမယ်ဒီတောင်ရိုးကိုကြော်နိုင်မှဒီတော်တန်းမှာအသက်ရှူဝမှာမို့လောကရန်တိမ်တအုပ်နဲ့တိုးလို့လက်ဖမိုးနဲ့မြည်ရင်တော့ရရင်တော့လက်သီးဆုပ်ကိုမဖြီဘူးမဟုတ်လားအမေသွေးနဲ့ဖွဲ့တဲ့လူသားအမေသားကိုယုံပြီးသားသားကြီးရှိကိုကြည့်လို့မှလမ်းမရှိတဲ့အခါလမ်းလျှောက်ရင်းနဲ့သာလမ်းဖောက်ပါရက်နေသူရဲ့ဘယ်ကူမှမရောက်တဲ့ခရီးမှာရေစားခြင်းရေတစ်ခွက်ကလည်းအသက်သခင်ပဲမို့အခက်ကြုံချင်းရောက်လာတဲ့လက်ဟာရွှေထက်ရှားတာကိုသိထားရင်ကြီးစုတရားဆိုတာကိုမမေ့နဲ့မိတ်ဆွေစည်ရဲ့တံပိုးကိုမဖြောက်နဲ့ရောက်ရာအရက်မှာမထွန်းလင်းနိုင်သေးခင်မီးလိုပူမပေးတတ်တာလဲဆေးပဲမို့ဘယ်သူအတွဲမှမလေးရအောင်ရှင်သန်ပါ။တာကြီးနှလုံးသားတွေနှွေးထွေးရင်ဒါဟာလည်းအိမ်ပဲတဲ့။အမေနဲ့အိမ်ကိုတန်းတားမိတဲ့အခါအိမ်နဲ့အမေကိုမတွေ့နိုင်တော့တဲ့သူတွေအတွက်နှွေးထွေးခြင်းကိုပေးဆက်ပါ။ဂယုနာစိတ်နဲ့ကူညီပါ။မုဒိတာအတွေးနဲ့ရိုင်းပင်ပါ။တားအတွက်မေမေဟာဘယ်တော့မှမယူတဲ့ကဘာ။ဘယ်အခက်တွေဘယ်လိုလာလာတစ်ဖက်တည်းရှိရင်တောင်ရှက်ထွေးထားမဲ့လက်ဆိုတာအကျွင်းမဲ့စွာတားယုံပါ။ตายีฉิชินเตยมาส่งตุ่ตัดยินเบร่อมามะเวบูโซเรอติเนล้วนลุตติยามิเตอคาก้องกินจีโกหม่อจีบาเต็งเล่หมิ่นหาอเมยินกวนลีเจลีตะลุงหาอเมอเปียงเบละหยองดั้นหาอเมอนั้นโซลีตะเวหาอเมโกงวยบอมอปั้นลุน้วนเนล้วนเนอคาอุเวกเนเว้ลาเดเมียววนแท้มาเลอเมหมาดั้นรุโกดาเมตาตุ่อองเปียนชาบาเมตายีပန်းတွေဖုံးထားတဲ့ရက်ကိုတွေ့ဖို့အလွမ်းနေဆုံးတဲ့အထိရှောက်ရတဲ့ခါစိတ်တွေဆွေးရင်လမ်းကနှီးတက်တယ်ဆိုတာကိုမမေ့နဲ့အရှိစီမှာရောင်ချီတောက်မှနင်းရှောက်နိုင်မဲ့ကော်စောနီမှုမြစ်ချီကိုလည်းမပြတ်စေနဲ့သိရွက်လိုလည်းမကြွေလင်းနဲ့အလံကိုလည်းမလိတ်စေနဲ့ဖျားကိုလည်းမတနိုင်နဲ့ကို့ကြောင့်လူတစ်ယောက်ပြုံးနိုင်သွားတယ်ဆိုတာဂျိုးငှက်လေးတကောင်လှုပ်လိုက်နိုင်တာပဲသူ့ကြောင့်ကိုဒဏ်ရာရခဲ့တဲ့အခါဆိုဒီကဗျာကူတာနန္နာရွတ်ဖို့အမေမှားမယ်လူလေးရေမင်းအတွက်ဒီစားတစောင်းဟာအချိန်မီဆောင်ထားရမယ်ဆေးတစ်ခွက်လိုရင်တွင်းနဲ့နဲ့ကစိတ်သက်လာတဲ့ရေကြည်စက်ရှက်ဖွက်ထားတဲ့ဝူယုံလုံကြုံစီမဲ့ချစ်ချင်းလိဟင်းမသွားတဲ့မေတ္တာရဲရင်စွာတည်တဲ့သစ္စာတရားမှုတုတယ်မမြင်နိုင်တဲ့စိတ်ခွန်အားကိုလက်ဆောင်မွန်ပါသည်မြစွန့်စားရတဲ့သားလေးရပါစေဘယ်အကွက်ရောက်ရောက်ထွန်းတောက်ပေးမဲ့လင်းတန်းလိုအကွာဝေးတွေပဲလိုချာချာပထဝီမြေသားနဲ့တိုင်တီထားတဲ့ဒီစကားနဲ့အမှန်တရားရဲ့ခွန်အားတော်ကြောင့်ပူနှောင့်ပြပွေချင်းကင်းရမှာမိသားလေးမိတ်ဆက်ဆွေမှန်တွေ့ပါစေပရာရန်ပြီးမှဝေးပါစေနေချီထွေးသလိုနှွေးပါစေမှမိမိဆုပိုးမိဗီဒီယိုအသစ်ကိုနားတော်တာဆင်နေတဲ့ပရိသတ်များရှင်အခုနောက်ဆုံးအနေနဲ့ PPTV ရဲ့နေ့စဉ်သတင်းတွေကိုရိမ်းမှဖတ်ကြားတင်ပြပေးပါရမရှင်အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးသွားမှာပါကျွန်မရိမ်းမပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့စကိုင်းရွှေပုံမြို့နယ်သီလုံးရွာကအကြမ်းဖက်စစ်တပ်အထံကင်းကို PDF တွေတိုက်ခတ်ရာပြည်သူ့စင်၅ဦးသေတဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းရွှေဘုံမြို့နယ်တီလုံးရွာကအကြမ်းဖက်ဆဲအုပ်စုအထိုင်ကင်းကိုဝင်ရောက်တိုက်ခိုက်ခဲ့ရာပြည်သူ့စင်၅ဦးပြင်းထန်ဒဏ်ရာရခဲ့ပြီးသေဆုံးသွားတယ်လို့ရွှေဘုံအာမတ်မြို့ပြပျောက်ကြားတပ်ဖွဲ့ကမနေ့ကသတင်းထုတ်ပြန်ထားပါတယ်။ပြည်သူ့ကာကွယ်ရေးတပ်တွေမေတ္တာရက်မနက်၅နာရီမှာတီလုံးရွာကအာနာသိဆဲအုပ်စုအထိုင်ကင်းကိုဝင်ရောက်တိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုကိုပန်းရံဇီကုံဇီဖြူကုံရွာတို့ရှိပြည်သူ့စစ်တွေကတပ်ကူလာရောက်ခဲ့တာကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့ရွှေဘုံအာမတ်မြို့ပြပျောက်ကြားတပ်ဖွဲ့ကဆိုပါတယ်တိုက်ခိုက်မှုဖြစ်စဉ်မှာအကြမ်းဖက်ဆဲအုပ်စုဘက်ကပြည်သူ့စစ်ခုနှစ်ဦးခန့်ထိခိုက်ဒဏ်ရာရရှိခဲ့ပြီးစေကူတနေစဉ်၅ဦးကသေဆုံးခဲ့တယ်ဆိုရတဲ့ဗန်းရံရွာနဲ့လိတ်ချင်းရွာဇက်ကြားမှာမိသကြိုခဲ့တယ်လို့ရွှေဘိုအာမတ်မြို့ပြပျောက်ကြားတပ်ဖွဲ့ကဆိုပါတယ်ဒီစစ်စင်ရေးကိုရွှေဘိုခရိုကိုဒါရွှေဘိုမြို့နယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့ဒနာနှင့်ဘိုးသူရင်ဘကဖတောင်းစစ်တေအဖွဲ့ SPFA ရွှေဘိုဖက်ဒရယ်အာမီ I Force I
HG Fighters LPDF ရွှေဘိုသားပြည်သူ့ကာကွယ်ရေးအဖွဲ့၊စွန့်ရဲရွှေဘိုဒေသကာကွယ်ရေးအဖွဲ့၊မဟူရရွှေဘိုသားအဖွဲ့၊ရွှေဘိုအာမတ်မြို့ပြပျောက်ကြားမဟာမိတ်ဖြစ်သောရှင်းရှင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့၊ဘိုလင်းရောင်ပြည်သူ့ကာကွယ်ရေးအဖွဲ့၊ဇာမနီတောင်တပည့်ရတနနှစ်တပ်ပေါင်းစုညီအကိုတွေကဆောင်ရွက်ခဲ့တာလို့သိရပါတယ်နောက်ထပ်တင်ဆက်ပေးမှာကတော့အကြံဖက်စစ်ကောင်စီရဲ့ရန်ချောင်ရွှေဖြူအချင်းဦးစီးလက်ထောက်ညွှန်ကြားရေးမှုကိုစစ်ရေးပြစ်မှတ်ဖြစ်နေတုံ့တင်ရှင်းလင်းလိုက်တဲ့သတင်းပေါ့မွေပြည်နယ်ကြိုက်ထုံမြို့နယ်ကအကြံဖက်စစ်ကောင်စီရဲ့မရန်ချောင်ရွှေဖြူအချင်းဦးစီးလက်ထောက်ညွှန်ကြားရေးမှုစင်းအောင်ခဝင်းအောင်စစ်မှုထမ်းဟောင်းဗိုလ်ကြီးစုသူကိုကြိုက်ထုံတော်လှန်ရေးအင်အားစု KRF နဲ့ကြိုက်ထုံပကပပူးပေါင်းအဖွဲ့ကစစ်ရေးပြစ်မှတ်ဖြစ်သတ်မှတ်ပြီးတုံ့တင်ရှင်းလင်းလိုက်တယ်လို့ကြိုက်ထုံ Revolution Force KRF ကဒီကနေ့မှထုတ်ပြန်လိုက်ပါတယ်အကြံဖက်စစ်တပ်ရဲ့အချင်းဦးစီးဌာနကလက်ထောက်ညှို့မှုကိုမွန်ပြည်နယ်ပြည်လင်းမြို့နယ်ရကန်းတယ်မှကြေးရွာအတွင်းမရငယ်နေအိမ်ရှိမှပြီးခဲ့တဲ့ April 29ရက်မနက်7:17မိနစ်မှာပြစ်ခတ်ရှင်းလင်းခဲ့ရာနေရာမှာပဲပွဲချင်းပြီးတည်ဆုံခဲ့တယ်လို့အသိပေးထားပါတယ်။အဲ့ဒီဦးစင်းအောင်ကစစ်မှုထမ်းဟောင်းဗိုလ်ကြီးတဦးဖြစ်ပြီးလက်နက်လဲကင်ဆောင်ထားကတော်လှန်ရေးအဖွဲ့ရဲ့သတင်းတွေကိုကိုရိုင်းစုံစမ်းစစ်တပ်နဲ့ရဲကိုသတင်းပေးတော့တော်လည်းလုပ်ငန်းတွေကိုနှောက်ရက်တာတွေကျူးလွန်လို့ပြစ်ခတ်ရှင်းလင်းရတာဖြစ်ပြီးသူစီကတပ်သေးခံပစ္စတိုတလက်နဲ့ဝန်ထမ်းကတ်ကိုတင်စီရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဆိုပါတိုက်ခိုက်မှုအတွင်းပြည်သူပူပေါင်းအဖွဲ့တွေအထိခိုက်မရှိစုခွာနိုင်ခဲ့တယ်လို့ဆိုပါတယ်။ KRF ကရောဆေအာနာရှင်စနစ်ကျဆုံးတဲ့အထိဆက်လက်တိုက်ပွဲဝင်သွားမှာဖြစ်ပြီးပြည်သူလူထုရဲ့အသက်အိုးအိမ်စီးစင်ကိုအသက်ပေးကာကွယ်စောင့်ရှောက်သွားမယ်ဆိုတာကတိပြုတယ်လို့ဆိုပါတယ်။Revolution Force KRF ကပြည်သူလူထုအပေါ်တဆုံတရာထိခိုက်နစ်နာပျက်စီးဆုံးရှုံးစေမဲ့ဖောက်ခွဲပစ်ခတ်မှုတွေကိုပြုလုပ်တာမျိုးလုံးဝမရှိပါကြောင်းနဲ့အဖွဲ့ရဲ့စည်ရေးပြစ်မှတ်ထားတိုက်ခိုက်တာတွေကိုပြည်သူထံကိုအစီရင်ခံတင်ပြသွားမယ်လို့ထုတ်ပြန်ချက်မှာအသိပေးဖော်ပြထားပါတယ်ထမှန်ပြီးတော့တင်ဆက်ပေးသွားမှာကတော့ရမပင်မြို့နယ်ကစစ်ဘေးရှောင်ပြည်သူတထောင်ကျော်ကိုအညာပြစ်တိုင်းထောင်လေးများအဖွဲ့ကဓာတ်စာလှူဒန်းခဲ့တဲ့တဲ့မောင်။စကိုင်းတိုင်းရမပင်မြို့နယ်မှာရှိတဲ့စစ်ဘေးရှောင်ပြည်သူဦးရေတထောင်ကျော်အတွက်ဓာတ်စာထုတ်တွေကိုမေ2ရက်နေ့မှာအညာပြစ်တိုင်းထောင်လေးများအဖွဲ့ကလှူဒန်းခဲ့တယ်လို့သိရပါဗျ။ရမပင်မြို့နယ်စစ်ရှောင်စကန်းလေးနေရာကစစ်ရှောင်ပြည်သူ1099ဦးကိုဓာတ်စာ3ထုံနှုံးနဲ့3298ထုံလှူဒန်းခဲ့တယ်လို့သိရပါဗျ။ချွေးထွက်များပြီးအဘူတန်ခံစားနေရတဲ့စစ်ဆောင်ပြည်သူတွေကိုရေတပ်ပြီးဝစေဖို့ရည်ရွယ်လှူဒန်းခဲ့တာဖြစ်ပြီးစစ်ဆောင်စခန်းတွေမှာဖျားနေသူတွေလည်းရှိနေတယ်လို့သိရပါဗျ။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချင်းမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားပါမယ်။စကန်တိုင်းရမပင်မြို့နယ်ရဲ့အောင်လန်လွှင့်မြေရွှေရည်ကြီးတပိတ်စစ်ကြောင်းကလည်းအကြံဖတ်စစ်တပ်ကြရှင်ရင်ဆနာပြတပိတ်ကိုပြုလုပ်ခဲ့ကြပါရယ်ဆနာပြတော်လှန်ပြည်သူတွေကအောင်လန်လွှင့်မြေရွှေရည်ကြီးတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုင်ဆောင်ကအကြံဖတ်စစ်အာဏာရှင်အမြင့်ပြတ်ချင်းမုံရည်ချီတက်ဆနာပြခဲ့ကြပါရယ်ရမပင်မြို့နယ်မှာအောင်လန်လွှင့်မြေတောင်းသွင်းနေတပိတ်စစ်ကြောင်းနဲ့ရမပင်စလင်းကြီးရွာပေါင်းစုံတပိတ်စစ်ကြောင်းတို့ပူးပေါင်းပြီးအကြံဖတ်စစ်တပ်ကြရှင်ရင်ဆနာပြတပိတ်ကိုပြုလုပ်ခဲ့ကြတာပါဆနာပြတော်လှန်ပြည်သူတွေကအောင်လန်လွှင့်မြေတောင်းသွင်းနေတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုင်ဆောင်ပြီးအကြဘတ်စစ်တပ်ကြရှင်ရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါရယ်။မြမပင်မြို့နယ်မြောက်ချမ်းကျေးရွာတွေရဲ့လူထုတပိတ်ကအကြဘတ်စစ်တပ်ကြရှင်ရေးဆနာပြတပိတ်ကိုပြုလုပ်ခဲ့ကြပါရယ်။ဆနာပြတော်လှန်ပြည်သူတွေကမြမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စာသားကိုကိုင်ဆောင်ပြီးအကြဘတ်စစ်တပ်ကြရှင်ရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြပါရယ်။ဆနာပြတော်လှန်ပြည်သူတွေဟာနေမြင်မငြိမ်သက်မှုတွေကြားရကနေအကြံဖက်စစ်တပ်ကြရှင်ရေးဆနာပြတပိတ်ကိုနေစဉ်ပြုလုပ်နေကြတာပဲဖြစ်ပါတယ်။ဒီကနေ့ကတော့ဒီညနဲ့ပဲ Radio NUG ရဲ့အစီအစဉ်လေးကိုခਿੱတရနာလိုက်ပါမယ်ရှင်။မြမစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြန်လည်ဆုံတွေ့ကြပါစို့။ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းတူ16မီတာ 17.89 MHz ညပိုင်း8နာရီခွဲမှာလိုင်းတူ25မီတာ 17.6 MHz တို့မှာဓာတ်ရိုက်ဖမ်းလို့နိုင်ပါပြီ။မြန်မာနိုင်ငံသူနိုင်ငံသားတွေကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG အဖွဲ့သူဖွဲ့သားတွေကဆုတောင်းနေတာပို့တာလာပါရဲ့ရှင်။မြေသားမြေမျိုးတွေအစိုးရရဲ့စက်တွေရဲ့တရင်အချက်နဲ့လူပညာဝန်ကြီးဌာနကထုတ်လင်းနေတဲ့ Radio NUG ဖြစ်ပါတယ်။San Francisco Bay Area အခြေစိုက်မြန်မာမိသားစုတွေနဲ့နိုင်ငံတကာကစေတနာရှင်လို့အားပေးနေတဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်